မော်တော့အဓိကဟိုဘတ်မိုးပေးမဲ့ကုမ္ပဏီကြီးတွေနဲ့စာနယ်ဇင်းမီဒီယာတွေမိတ်ဆက်ပေးမယ်ပြီးရခါကြတော့ဒီ Miss Universe မြန်မာပြိုင်ပွဲကြီးမှာလာရောက်ရှင်ပြိုင်ကြမှာအလားမဲ28ရောက်ပေါ့သူတို့မိတ်ဆက်ပေးမှာပေါ့နောက်ဆုံး Final ပြိုင်ပွဲကြီးကိုတော့မေလ31ရက်နေ့မှာကျင်းပမှာပါဟုတ်အခုလိုမျိုး Miss Universe မြန်မာပြိုင်ပွဲကြီးကိုခုနှစ်ချိန်တန်းတန်းအောင်မြင်စွာကျင်းပနိုင်ခဲ့ရဆိုတာကလည်းတနိုင်ငံလုံးမှာရှိတဲ့အားပေးကြတဲ့ပရိသတ်တွေအပြင်စာနယ်ဇင်းမီဒီယာအသီးသီးရဲ့စိတ်ဝင်စားဒေတာဖော်ပြနေမှုလုံးနဲ့ရှိကြီးများရဲ့အားသက်ရောအံ့ဖို့ပြုကြောင်းတွေဖြစ်ပါလိမ့်ရှင်ဒီလိုပွဲလေးတွေရောနှစ်တိုင်းနှစ်တိုင်းလဲပေါ့နော်လုပ်တယ်ဒါတကယ်ကိုမြန်မာနိုင်ငံကိုစားပြုပေါ့ဟို physically ရော mental ရောပေါ့နော်အရေးချင်းလဲပြည့်စုံတဲ့ဒါနိုင်ငံကိုစားမျိုးသမီးတယောက်ထွက်ပေါ်လာမှာဖြစ်တဲ့အတွက်လဲဝမ်းသာပါတယ်ဟုတ်ကဲ့ဒါလေးတော့ဘဝမတိုင်အတွက်အများကြီးအမတ်တရားအများကြီးရှိခဲ့ပါတယ်အဲဒီကနေပြီးတော့ဟန်လေးခြေလမ်းစားခဲ့တဲ့ဟန်လေးဆိုတာကိုဒီကနေပြီးတော့စပြီးတီးခဲ့ကြတဲ့အတွက်ဟိုဒါဟန်လေးအတွက်အမတ်တရားပွဲလေးတစ်ခုပါပဲဟုတ်Miss Universe Myanmar organization အနေနဲ့လည်းဒီလိုမျိုးခုနှစ်ကြိမ်မြောက်အတိုင်းအောင်ခန်းခန်းနာနာကြီးကျယ်စွာနဲ့အောင်မြင်စွာပွဲတွေလှုပ်နိုင်ခဲ့တဲ့အတွက်ကြောင့်မလို့လည်းအရန်ဝမ်းသာတဲ့ခုံယူမိပါတယ်ရှင်ဟုတ်ဒီနေ့နှစ်ကဆိုလို့ရှိရင်မြို့ကြီး30မှာလုပ်ခဲ့ပါတယ်ဒီနှစ်မှာဆိုရင်တော့မြို့ကြီးပေါင်း32မြို့မှာလုပ်ခဲ့လုပ်နိုင်ခဲ့ပါတယ်2018ခုနှစ်ကနေစပြီးတော့အရင်တော့ဆိုရင်တော့ Miss Universe တိုင်ပွဲတစ်ခုတည်းကိုပဲအနိုင်ရရှိတဲ့ဝန်ထမ်းကိုလုပ်ခဲ့ပါတယ်2018ခုနှစ်ကနေစပြီးတော့ International ပြိုင်ပွဲ6ပွဲကိုလုပ်ခဲ့တဲ့အခါမှာအထိုင်းတယောက်အောင်မြင်မှုတွေလည်းရရှိခဲ့ပါတယ်ဒီပွဲတစ်လျှောက်လုံးပေါ့နော်ပွဲစဉ်တစ်လျှောက်လုံးမှာနင်သွေး contestant တွေကို supervise လုပ်မယ်ပေါ့နော် supervise လုပ်ပေးမယ်Maso Yuwe တို့ဒီ organization ကိုလည်းနင်သွေးက volunteer အနေနဲ့ပေါ့နော်ဒီပွဲတစ်လျှောက်လုံးမှာနင်သွေးပါဝင်ကူညီပေးမှာပါအခုကလေ training အတွက်ကောပြိုင်ပွဲအတွက်ကောစိတ်ရောကိုယ်ရောအကောင်းဆုံးပြင်ဆင်ထားပါတယ်အခု training အတွက်လည်းအဆင်သင့်ပါပဲလို့Miss Universe မြန်မာ final ကျလို့ရှိရင်အကောင်းဆုံးကြိုးစားတတ်ပါမယ်လို့ training အတွက်အရင်ရင်ခုန်နေပါတယ်တကယ်ချင်းအတစ်တွေအများကြီးရတယ်အခုပေါင်းလက်ရှိပေါင်းနေတဲ့တကယ်ချင်းအကုန်လုံးကလည်းတကယ်ခင်ဖို့ကောင်းတယ်ချစ်ဖို့ကောင်းတယ်စိတ်ထားပြင်ဆင်နေအဲကြောင့်တကယ်ကအရင်စချင်နေပါပြီလို့အဓိကတော့ညီမရဲ့ဒီငယ်ဘဝအိမ်မက်ကိုအကောင်းဆုံးအကောင့်ထဲပို့ချင်တဲ့အတွက်ဝင်ရောက်ရှိမြိုင်ဖြစ်ပါတယ်ဟုတ်ညီမလည်းကိုရဲ့ဒီရီမန်ချက်ကိုပေါ့နော်ဟိုဒီအကောင်းဆုံးစူးစမ်းပြီးတော့ဒီအတွေ့အကြုံလည်းရအောင်ပေါ့ကိုကပထမဆုံးဆိုညီမအကောင်းဆုံးစူးစမ်းမှုတွေနဲ့ပဲရှင်ပြိုင်တော့မှာဟုတ်ကိုယ်စားပြုလာမယ်နန်းခိုင်စင်ဝင်ဖြစ်ပါရဲ့ရှင်ခန္ဓာကိုယ်စားပြုအလှမယ်စွေစင်ထက်ဖြစ်ပါရဲ့ရှင်ဖန်ကိုစားပြုနေဝင်ရောက်ရှင်ပြိုင်ဖြစ်တာကကျတော့ညီမကဖန်မှာလည်းနေဘူးတယ်ပေါ့နော်ခုနှစ်နှစ်လောက်နေဘူးတယ်ပြီးတော့ကရင်လူမျိုးလည်းချစ်တယ်တော့ညီမကိုပြန်ဖြစ်ခဲ့ရပါဟုတ်မိုးကုန်းကိုစားပြုလာမယ်တတ်ထားခင်ဖြစ်ပါရဲ့ရှင်အခုစင်ပြည့်ချက်မှာမြင်တွေ့နေရတဲ့အလှမယ်ကတော့လာရှိုးကိုစားပြုလာမယ်ရွန်အင်ဒရာကိုဖြစ်ပါရဲ့မင်းဘူးကိုစားပြုလာမယ်ဘလဲရနာဖြစ်ပါရဲ့ရှင်။ဘလဲနေနဲ့အကယ်၍ Miss Universe မြန်မာ Crown တာရရှိခဲ့မယ်ဆိုတော့ဘလဲကဒါဟိုလက်ရှိစေချောင်းနဲ့တက်နေရဲဆိုတော့ဗာပဲပြောဟိုဘလဲပထမဆုံးလုပ်ချင်တဲ့အလုပ်ကတော့လေဒီ General Public ကိုဘလဲနေနဲ့ဒါကျမ်းမာဘူးတုတလေးမျှဝေပေးချင်တယ်ပေါ့နော်။Crown ရခဲ့မယ်ဆိုလို့ရှိရင်ညီမအမြင်ပေါ့နော်။pride တာလေးတွေပေါ့နော်ညီမဒီ organization နဲ့ပူးပေါင်းပြီးတော့ညီမ pride တာရအများကြီးလုပ်သွားမယ်ညီမနေရနေမျိုးလေးမှာမဖြစ်မပြိုးသေးရဒီ miss တယောက်ဖြစ်ချင်မို့စိတ်အားထက်တဲ့ညီမလက်သွဲခေါ်ရင်းနဲ့ဒီပေါ့နော် organization နဲ့လှုပ်ဆောင်တဲ့နေရာလှုပ်ဆောင်မှုအကောင်းဆုံးရှေ့ဆက်ဖို့ကြိုးစားသွားပါမယ်ရှင်ဘူးစဲကိုစားပြုလာမယ် Mary Tan Tan ဖြစ်ပါရဲ့ရှင်ဒီဒီတော့ကိုစားပြုလာမယ် Pan Pan Angelis ဖြစ်ပါရဲ့ရှင်ရှခုမြင်တွေ့နေရတာကတော့မြင့်ကြီးနာကိုစားပြုလာမယ်လေးထက်ထက်ကျော်ပဲဖြစ်ပါရဲ့ရှင်ဟုတ်ဒီပြိုင်ပွဲနဲ့ပတ်သက်လို့ဒီအရှိပိုင်းအကျိုးပြိုင်ပွဲတွေပြီးတော့လှုပ်ရှားမှုလေးတွေကိုဒီမြန်မာ celebrity ကနေလည်းတောင်းလျှောက်ထုတ်လွှင့်လာမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုဖို့အားပေးချင်ပါတယ်ဒါနို Miss Universe မြန်မာ2019ပွဲကြီးရဲ့ activity တိုင်းကိုရောလှုပ်ရှားမှုတစ်ခုချင်းစီကိုအားပေးကြပါနောက်ပြီးတော့ Miss Universe မြန်မာ
2019 ဖိုင်နယ်ပွဲကြ လို့ ရှိရင် လဲ ခါ ရောက် အပိ ဖို့ အတွက် ဖိတ်ခေါ် အပ် ပါ တယ် ရှင် ပွဲ လာ ဖြစ် အောင် လာ ခဲ့ ပါ လာ အပ် ပြီ ပါ လို့ စောင့်နေ ပါ မယ် ကျောင်း စောင့်နေ ပါ တယ် Mario ဒီနေ့ ခန္ဓာ အောင်မြင်စွာ ပြီး ဆုံးကြ အောင် လဲ ချက်မှတ် ပြီး တော့ ကျင်းညာ ခြင်း ပါ တယ် ရှင် ကျေးဇူးတင်ပါ